都准备好了。အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးခြင်းတဲ့သင်ခန်းစာလေးကကွန်ပျူတာအသုံးပြုတဲ့သူတိုင်းမဖြစ်မနေသိထားတဲ့ run command လေးတွေကိုကျွန်တော်ဒီနေ့သင်ကြားပေးသွားပါမယ် run command တွေအများကြီးရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒီကနေမှတကယ်ကိုအသုံးဝင်တဲ့အရေးပါတယ်ပေါ့နော်၅ခုကိုကျွန်တော်ဒီနေ့ထုတ်ပြီးတော့ပြောပြပေးသွားပါမယ်နံပါတ်1 run command လေးကတော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာတွေမှာပေါ့နော်ကျွန်တော် software တွေရှိမယ်ပြီးတော့ကျွန်တော် game ဆော့တဲ့သူဆိုရင် game တွေရှိမယ်ပေါ့နော်ဒီ software တွေကိုကျွန်တော်တို့က game တွေကိုပေါ့နော် software တွေကိုကျွန်တော်တို့တွေမလိုအပ်တော့တဲ့အခါမျိုးမှာ uninstall လုပ်ချင်တယ်ပေါ့ uninstall လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့အခုပြောပြမယ်နံပါတ်1 run command လေးနဲ့အလွယ်တကူအလွယ်ကူဆုံးအကျိုးရှင်းဆုံးနဲ့ကျွန်တော်တို့တွေ uninstall ပြုလုပ်လို့ရပါတယ် run command လေးကိုကျွန်တော်တို့ဖော်မယ်ဆိုရင်တော့ကျွန်တော်တို့ keyboard ကနေပြီးတော့ပေါ့နော် window logo key လေးနဲ့ R ဆိုတဲ့ခလုတ်လေးနဲ့ကိုကျွန်တော်တွဲပြီးနှိပ်ရမှာပါကျွန်တော်ဒီမသိတဲ့သူတွေအတွက်တခါတည်းနားလဲတော့ပုံလေးပြပေးမယ်နော်ဒီမဲ့ပါဒါလေးပေါ့နော်ကျွန်တော် window key ဆိုတာကကျွန်တော်ဒီဟာလေးပါ window logo ပုံလေးပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်ဒီမှာ R ဆိုတာလေးရှိတယ်ပေါ့နော် ABCD တွေက R ပေါ့ window key လေးနဲ့ R လေးနဲ့ကိုတွဲနှိပ်လိုက်ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါရပြီဆိုရင်ကျွန်တော် window နဲ့ R နဲ့ကိုတွဲနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် run ဆိုတဲ့ဒီ box လေးကြာလာပါလိမ့်မယ်နော်ဒီ run ဆိုတဲ့ box လေးကြာလာမယ်အဲ့ဒီခါမှာကျွန်တော်ကဒီ open ဆိုတဲ့ဒီထဲမှာကျွန်တော်တို့ကဘာလေးရိုက်ထည့်ရမလဲဆိုတော့ပေါ့နော် app.wiz.full-stop ပေါ့နော် cpl ဆိုပြီးရိုက်ထည့်ရမှာပါ app.wiz.cpl ဆိုပြီးတော့ရိုက်လိုက်ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ enter ခောက်လို့ရတယ်လို့မျိုးဒီက okay လေးကိုနှိပ်ပြီးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ programs and features ဆိုတယ်ပေါ့နော်ဒီမှာနော်မြင်ရမယ် programs and features ဆိုတဲ့ကိုဒါတိုင်းရောက်သွားတာပေါ့အဲ့ဒီခါမှာကျွန်တော်တို့ uninstall လုပ်ချင်တဲ့ software တွေကိုဒီနေရာမှာတစုတစည်းတဲ့နေပေါ့နော်ကျွန်တော်ကြိုက်တဲ့ software ကိုဒီမှာ uninstall လုပ်လို့ရတာဖြစ်ပါတယ်ဥပမာကျွန်တော်ဒီမှာissue ID ပေါ့နော်ဒါလေးကိုကျွန်တော် uninstall လုပ်ချင်တယ်ဆိုရင်ဒီ software လေးကို click တစ်ချက်ထောက်လိုက်ဟုတ်ပြီပြီးရင်အဲ့ဒီ software လေးပေါ်မှာကျွန်တော်တို့က right click ပေါ့နော် mouse ကနေ right click လေးတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ uninstall ဆိုပြီးပေါ်မယ်ပေါ့เนาะကို uninstall လုပ်ချင်တယ်ဆိုရင်ဒီ uninstall လေးကိုတစ်ချက်နှိပ်ပေးလိုက်ရုံပါပဲဒါဆိုရင်ကျွန်တော်တို့ရဲ့ဒီ software လေးကကျွန်တော် uninstall ဖြစ်သွားမှာဖြစ်ပါတယ်ဟုတ်ပြီเนาะကျွန်တော်တို့လုံးမပြတော့ဘူးเนาะစမ်းကြည့်လိုက်ပါကျွန်တော်ဒီမှာ uninstall ကိုနှိပ်လိုက်ပြီးတော့သူကဒီမဲ့ကျွန်တော်ဒီ next တွေသွားခိုင်းလိမ့်မယ်ပေါ့เนาะပြီး okay နှိပ်လိုက်ပြီးဆိုရင်အဲ့ software ကလုံးဝကိုကျွန်တော် uninstall ဖြစ်သွားမှာဖြစ်ပါတယ်ဟုတ်ပြီဒါတော့ uninstall လုပ်တာပေါ့တကယ်ကကျွန်တော်တို့ဒီ run command လေးနဲ့သုံးလိုက်လို့ဒီလိုမျိုးလွယ်လွယ်ကူကူနဲ့ဒီထဲကိုတန်းရောက်သွားတာပေါ့နော်ဒီမှာကျွန်တော်အလွယ်တကူဆုံးကြိုက်တဲ့ software ကိုပေါ့နော်ကွာဒီမှာရှာလိုက်ပြီးတော့ကိုဘာကို uninstall လုပ်ချင်လဲပေါ့ကိုကြိုက်တဲ့ဟာကိုဒီမှာ Telegram ကို uninstall လုပ်မယ်ဆိုရင် Telegram ပေါ်မှာကျွန်တော် right click လေးတစ်ချက်နှိပ်လိုက်ရုံပဲပြီးရင်ကျွန်တော်ဒီမှာ uninstall ကိုနှိပ်လိုက်ရုံပါပဲဒါဆိုရင်ကျွန်တော်တို့ Telegram က uninstall ဖြစ်သွားမှာပါပြတ်သွားမယ်ပေါ့နော်ဟုတ်ပြီဒါကျွန်တော်ဒီနည်းလမ်းလေးကိုတည်လို့အလွယ်ကူဆုံးဝင်လို့ရပြီးတော့ဝင်ပြီးလုပ်လို့ရတာပေါ့တကယ်လို့ကျွန်တော်ဒီ run command လေးကိုမသုံးတတ်ဘူးဆိုရင်ကျွန်တော်တို့ပြန်ပိတ်လိုက်မယ်နော်ပုံမှန်တိုင်းဆိုကျွန်တော်ဘယ်လိုသွားရလဲဆိုတော့ပေါ့နော်ကျွန်တော်ဒီမှာဒီ step ကိုသွားမယ်ပေါ့နော် step menu ကိုသွားမယ်ပြီးရင်ကျွန်တော်ဒီမှာ control panel ကိုဝင်မယ်ပြီးတော့ control panel တွေကနေမှကျွန်တော်တို့ဒီကနေပြီးတော့ programs and feature ပေါ့နော်ဒီမှာ programs and feature လေးကိုဝင်လိုက်မယ်Okay အဲ့ဒီလိုမျိုးကျွန်တော်ဝင်ပြီးတော့မှပြန်ပြီး uninstall လုပ်ရမှာပေါ့ဒါကျွန်တော် run command ကိုမသုံးတတ်ဘူးဆိုရင်ဒီလိုတစ်စက်ညင်စီဝင်နေရမှာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်ကဒီလို run command လေးကိုသုံးတတ်ထားမယ်ဆိုရင်ခဏလေးအတွင်းမှာအချိန်ခဏလေးအတွင်းမှာမြင်မြင်ဆက်ဆက်နဲ့ uninstall လုပ်လို့ရတာဖြစ်ပါတယ်အရင်သုံးဝင်တယ်နော်ဟုတ်ပြီဒါကတော့ number 1ပါပြီးတော့ကျွန်တော် number 2လေးကိုပြောပြပေးပါမယ် number 2ကတော့ကျွန်တော်တို့ရဲ့ control panel ပေါ့နော် control panel ကိုတွားတဲ့ဒီ run command လေးပဲဖြစ်ပါတယ်ဟုတ်ပြီနော် control panel ကိုသွားတယ်ဆိုရင်ကျွန်တော်တို့က window key နဲ့ R နဲ့ကိုတွဲနေလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာ run pause လေးကြာလာလိမ့်မယ်အဲ့ဒီခါမှာကျွန်တော်ဒီမှာ open ဆိုတဲ့ထဲမှာ control ဆိုပြီးတော့ရိုက်ထည့်ပေးပါဟုတ်ပြီနော် control ဆိုပြီးရိုက်ထည့်ပေးပါပြီးရင် enter ခောက်လို့ရတယ်လို့မျိုးဒီက okay လေးကိုနှိပ်ပေးလို့ရပါတယ် okay ဒါဆိုရင်ကျွန်တော်ဒီမှာဒီ control panel ဒီဟိုဟာတွေကိုရောက်သွားမယ်ပေါ့နော် control panel တွေကိုရောက်သွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်တို့ကဒီမှာ control panel မှာဒီ view file ဆိုတဲ့နေရာလေးမှာလောလောဆယ်က lash icon ပေါ့နော်အဲ့နေရာမှာကျွန်တော်တစ်ချက်နှိပ်လိုက်ပြီးတော့ဒီမှာ category ကိုလည်းရွေးလို့ရတယ်ပေါ့ category ကိုရွေးလိုက်မယ်ဆိုရင်ဒီလိုပုံစံလေးပေါ်မယ်ပေါ့အဲ့ဒီခါမှာဒီ network နဲ့ internet ပေါ့နော်wifi နဲ့ internet တွေကိုစစ်ဆေးခြင်းနေဆိုရင်ဒီထဲမှာဝင်ရမယ်ဟုတ်ပြီနော်program တွေကိုကြည့်ခြင်းနေဆိုရင်ဒီထဲမှာဝင်ရမယ်
ပြီးတော့ကိုယ့်ရဲ့အချိန်နေနာရီတွေ language တွေကိုပြောင်းချင်တယ်ဆိုရင်ဒီမှာ clock language and region ဆိုတာလေးရှိတယ်အဲ့လိုမျိုးပေါ့ကိုကြိုက်တဲ့ဟာကိုပြင်ချင်တဲ့ဟာကိုခွာဒီမှာ control panel ထဲမှာဝင်ပြီးတော့ပြင်ရမှာဖြစ်ပါတယ် control panel ဆိုတာကလည်းကျွန်တော်တို့တွေကွန်ပျူတာအသုံးပြုတဲ့သူတိုင်းမဖြစ်မနေကျွန်တော်အများတန်းနှီးပါသုံးပေးနေရတဲ့နေရာလေးတစ်ခုပဲပေါ့နော်ဒါကြောင့်မလို့ control panel ကိုဘယ်လိုမျိုးအလွယ်ကူဆုံးသွားရမလဲ run command လေးနဲ့ဘယ်လိုမျိုးသွားရမလဲဆိုတာလေးကိုလည်းသိထားသင့်တယ်ပေါ့နော်ဟုတ်ပြီဒီ view by နေရာမှာကျွန်တော်တို့ category လေးကိုနှိပ်လိုက်ပြီးတော့large icon နဲ့ small icon ဆိုပြီးရှိတယ်ပေါ့နော် small icon ဆိုရင်တော့နှိပ်လိုက်မယ်ဆိုရင် icon သေးသေးလေးတွေမြင်ရမယ်ပေါ့ဟုတ်ပြီကျွန်တော်တစ်ချက်နှိပ်လိုက်ပြီးတော့large icon ဆိုရင်တော့ icon ကြီးကြီးလေးတွေမြင်ရမယ်ပေါ့နော်အဲ့မှာကျွန်တော်ခုနကပြောသလိုပဲကိုကဒီမှာကိုယ့်ရဲ့ဒီကွန်ပျူတာရဲ့ဒီ background ပုံစံပြောင်းချင်တယ်ဆိုရင်ကျွန်တော်ဒီမှာရှိတယ်ပေါ့နော်ဒီမှာကျွန်တော်တို့ personalization ပေါ့နော်အဲ့ personalization လေးကိုတစ်ချက်ဝင်လိုက်မယ်ဝင်လိုက်ပြင်ကျွန်တော်ဒီမှာကျွန်တော်တို့ရဲ့ဒီ desktop ရဲ့ပေါ့နော်ကွန်ပျူတာရဲ့ background လေးတွေเนาะ theme လေးတွေကိုဒီမှာပြောင်းလို့ရတယ်ပေါ့ဒါတော့ကိုပြောင်းတဲ့ဟာပေါ်မှာမူတည်ပြီးတော့ကိုအသုံးပြုမဲ့ဟာပေါ်မူတည်ပြီးတော့ကိုလှုပ်ချင်တာကိုလှုပ်လို့ရတယ်ပေါ့နော်ပြန်ထွက်လိုက်မယ်ဟုတ်ပြီအဲဆိုတော့ဒါကတော့ကျွန်တော်တို့တွေဒီ control panel တွေကိုဘယ်လိုမျိုးထားလိုက်သွားရမလဲဆိုတာလေးပဲဖြစ်ပါတယ်ဟုတ်ပြီနော်ကွာဒီထဲမှာအချိန်နေနာရီတွေ date တွေပါတွေပြောင်းခြင်းနေဆိုရင်လည်းကျွန်တော် control panel ကသွားရတယ်လေအဲ့တော့ကျွန်တော် control panel ကိုသွားတဲ့နည်းလမ်းလေးကလည်းသိထားသင့်တယ်ပေါ့နော်ဒါကတော့ဒုတိယကျွန်တော်တို့ run command လေးပဲဖြစ်ပါတယ်ဟုတ်ပြီတတိယတစ်ခုကိုသွားမယ်ပေါ့နော်တတိယ run command လေးကတော့ကျွန်တော်တို့အရန်ကိုအသုံးဝင်ပါတယ်ဘယ်လိုမျိုးအသုံးဝင်တာလဲဆိုတော့ကျွန်တော်တို့တွေကွန်ပျူတာသုံးနေဆိုရင်ပေါ့နော်ကျွန်တော်တို့ဘယ်လိုဖြစ်တတ်လဲဆိုတော့ laptop သမားတွေဆိုရင်ပို့ပြီးဖြစ်မယ်ထင်တယ်ပေါ့နော် laptop လည်းဖြစ်လောက်ပါတယ်ဟိုကျွန်တော် desktop သမားတွေလည်းဖြစ်လောက်ပါတယ်ပေါ့နော်ကျွန်တော်ဘာရှိလဲဆိုတော့ကျွန်တော်ကွန်ပျူတာရဲ့ keyboard ပေါ့ laptop သုံးနေဆိုရင် laptop မှာတခါတည်းပါတဲ့ keyboard ပေါ့နော်keyboard မှာဆိုရင်ကျွန်တော်တို့တွေတခါတလေရောက်ရင်ပေါ့နော်အိမ်မှာကလေးရှိလို့ပဲဖြစ်ဖြစ်ပေါ့နော်ကလေးစော့လိုက်လို့ပဲဖြစ်ဖြစ်ကျွန်တော်တို့ key တစ်ခုခုဟိုလိုမျိုးနှိပ်မရတော့ကျွံသွားတာမျိုးတွေပါဆိုရင်ကြုံရတယ်ပေါ့နော်ကျွန်တော်တို့ဒီ keyboard မှာဥပမာအနေနဲ့ထားပါတော့ပေါ့နော် A ဆိုတဲ့ clock လေးကနှိပ်လို့မရတာမျိုးတို့ I ဆိုတဲ့ clock ကနှိပ်လို့မရတော့ဘူးမျိုးပေါ့နော်အဲ့လိုမျိုးကျန်တာတွေအကုန်ရတယ်အဲ့လိုမျိုးတစ်ခုနှစ်ခုမရတာမျိုးတွေဖြစ်တတ်တယ်ပေါ့အဲ့လို keyboard ကြောင်သွားတာမျိုးကျွံနေတာမျိုးတွေ clock ကျွံနေတာမျိုးတွေဖြစ်တတ်ပါတယ်အဲ့လိုခါမျိုးမှာဆိုရင်ကျွန်တော်တို့ကဒီကိုမှာပေါ့နော် keyboard ဒီပေါ့နော်အပိုတစ်ခုရှိပြီးတော့ join ပြီးသုံးလို့ရရင်တော့တစ်မျိုးပေါ့နော်ကိုမှာ keyboard အဲ့လိုမျိုးလဲလွယ်လွယ်ကူကူဝယ်ထားတာမျိုးလည်းမရှိသေးဘူးဆိုရင်ကျွန်တော်တို့ကဒီကျွံနေတဲ့ clock ကနှိပ်လို့မရဘူးဖြစ်နေတယ်ပေါ့အဲ့လိုခါမျိုးမှာဆိုကျွန်တော်ဘယ်လိုဖြေရှင်းရမလဲပေါ့နော်ဟုတ်ပြီအရန်လွယ်ပါတယ်ဒါလေးကအရန်ကိုလည်းအသုံးဝင်တဲ့ဒီ run command လေးပဲဖြစ်ပါတယ်ဒါကတော့ဘာလေးလဲဆိုတော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာတွေမှာကျွန်တော်တို့က keyboard မပါရင်တောင်မှပေါ့နော် keyboard ကိုသုံးလို့ရတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်ဘယ်လိုသုံးရမလဲ mouse လေးရှိအောင်လည်းရတယ်ပေါ့နော်ဘယ်လိုသုံးရမလဲဆိုတော့ကျွန်တော်ပြပေးမယ်အရင်ဆုံးကျွန်တော်တို့ဒီမှာ window နဲ့ R နဲ့ကိုတွန်းနေလိုက်ပါမယ်ကျွန်တော်ဒီမှာ run box လေးပေါ်လာမယ်အဲ့ဒီခါမှာကျွန်တော်ဒီမှာ open ဆိုတဲ့နေရာလေးမှာကျွန်တော်တို့စာလေး၃လုံးပဲရိုက်ထည့်ပေးရမှာပါအဲ့ဒီစာလေးကတော့ O ရယ် S ရယ် K ရယ်ပါ O S K ဒီ၃လုံးပဲရိုက်ထည့်ပေးရမှာပါပြီးရင်ကျွန်တော်တို့အန်တာခောက်လို့ရတယ်လို့မျိုး OK လေးကိုနှိပ်ပေးလို့ရပါတယ်ဟုတ်ပြီနော်အဲ့ဆိုရင်ဒီမှာကြည့်လိုက်ပါကျွန်တော်ဒီမှာon screen keyboard ဆိုတဲ့ဟာလေးပေါ့နော် OSK ဆိုတာဒါရဲ့အတူကောက်ပေါ့ on screen keyboard ဆိုပြီးဒီလိုလေး keyboard လေးပေါ်လာပါလိမ့်မယ်ဟုတ်ပြီနော်ဒီ keyboard လေးကကျွန်တော်တို့ကဥပမာအနေနဲ့ကျွန်တော်တို့မှာ keyboard မရှိဘူးပဲဆိုပါစို့နော်ဒီမှာကျွန်တော်သုံးလို့ရပါတယ်ကျွန်တော်သုံးပြပေးမယ်နော်ဥပမာကျွန်တော်ဒီမှာ notepad ကိုဖြစ်ဖြစ်ပေါ့နော် Microsoft Word ကိုဖြစ်ဖြစ်ကျွန်တော်ဖွင့်လိုက်မယ်ဥပမာကျွန်တော် notepad လေးဖွင့်လိုက်မယ်ပေါ့နော် notepad လေးဖွင့်လိုက်မယ် okay ဟုတ်ပြီနော်ဒီမှာ notepad လေးပေါ့ဟုတ်ပြီဒီ notepad လေးမှာကျွန်တော်စာရေးချင်တယ်ဆိုပါစို့ဥပမာကျွန်တော်Excelဆိုပြီးကျွန်တော်ရေးချင်တယ်ပေါ့အဲ့မှာကျွန်တော် keyboard မပါဘူးเนาะကျွန်တော် mouse လေးနဲ့ပဲဒီမှာကျွန်တော်ဒီ on screen keyboard ဆိုတဲ့ဒီကောင်လေးမှာကျွန်တော်ရေးမယ်ပေါ့เนาะဒီမှာဆိုရင် E ကိုတစ်ချက်နှိပ်လိုက်ပြီဆိုတော့ဒီမှာကြည့်လိုက်ပါ E ဆိုပြီးတော့ပေါ်လာပါတယ်ဟုတ်ပြီเนาะကျွန်တော်တို့က keyboard ကိုမှမရှိရင်တော့မှပဲကျွန်တော်ကွန်ပျူတာမှာဒီ OSK ဆိုတဲ့ run command လေးနဲ့ keyboard ကိုသုံးလို့ရတာဖြစ်ပါတယ်เนาะကျွန်တော်အပြင်မှာ keyboard သုံးနေတဲ့အတိုင်းပဲเนาะတပုံစံနဲ့ပါပဲဟုတ်ပြီကျွန်တော်ဒီမှာ Excel ဆိုရင် EXCEL ကိုနှိပ်ပေးလိုက်ရုံပါပဲဟုတ်ပြီနော်ဒီမှာကျွန်တော် Excel ဆိုပြီးဒီမှာပေါ်လာပါပြီဟုတ်ပြီနော်
ဘာကောင်းဘာပို့ပြီးတော့မှကောင်းသွားလဲဆိုတော့ကျွန်တော် meaning တစ်လုံးရိုက်လိုက်တယ်ဆိုရင်အဲ့ဒီ meaning နဲ့ပေါ့နော်သက်ဆိုင်ရာ meaning တွေပါဒီမှာပေါ်ပေးပါတယ်ဒီမှာမြင်ရမယ်နော် excellence excellent ပြီးတော့ excel နော် excel အဲ့လိုမျိုးတွေပေါ့ excellent ကိုဒီဟာထဲမှာကွာအပြည့်စုံမရိုက်ချင်အောင်ပါပဲနည်းနည်းလေးရိုက်လိုက်တာနဲ့သူကသက်ဆိုင်ရာ meaning တွေကိုစုပြီးတော့ပေါ်ပေးတယ်ပေါ့အမှန်ကွာသုံးချင်တယ်ဆိုရင်ဥပမာအနေနဲ့ကိုက excellence ကိုသုံးချင်တယ်ဆိုရင်တစ်ချက်နှိပ်ပေးလိုက်ရုံပါပဲဒါဆိုရင်ကျွန်တော်ဒီမှာ excellence ဆိုပြီးဖြစ်သွားပါလိမ့်မယ်ဟုတ်ပြီနော်အရန်သုံးဝင်ပါတယ်ကျွန်တော် under တွေ delete တွေလည်းအတူတူပဲเนาะအကုန်သုံးလို့ရတယ်ဒီမှာကိုကတကယ်လို့ back space နဲ့ဖြတ်ချင်တယ်ဆိုရင်ဒီမှာ back space ရှိပါတယ်เนาะ back space လေးနှိပ်ပြီးတော့ဖြတ်လို့ရပါတယ်နှိပ်ပြီးတော့နှိပ်သွားမယ် okay ဒီမှာကြည့်လိုက်เนาะပြတ်သွားပါပြီunder copy နောက်တစ်ကြောင်းဆင်းနေတယ်ဒီမှာ under လေးပါဟုတ်ပြီเนาะ under လေးကိုနှိပ်ပေးလိုက်ပါ hello ပေါ့เนาะ h e l l o okay ဟုတ်ပြီเนาะပြီးတော့1 2 3တွေ1 2 3 4ဟုတ်ပြီเนาะကျွန်တော်ဒီအပြင်မှာ keyboard သုံးနေတဲ့အတိုင်းတပုံစံနဲ့ပါပဲเนาะ mouse လေးနဲ့ရွှေ့ပြီးကွာနှိပ်သွားရုံပါပဲဟုတ်ပြီအဲ့ဒါကျွန်တော်တို့တကယ်လို့ keyboard ကခလုတ်ကျွန်းနေလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့ keyboard ကရိုက်လို့အဆင်မပြေဘူးပဲဖြစ်ဖြစ်ပေါ့เนาะအဲ့လိုခါမျိုးမှာဒီနည်းလမ်းလေးနဲ့အသုံးချပေးပါအသုံးကြည့်ပေးပါအရန်ကိုအသုံးဝင်ပါတယ်เนาะဒီလိုကိုယ့် keyboard က i ဆိုတဲ့ဟာလေးမရဘူးဆိုရင်ဒီမှာ i လေးကိုဒီမှာဒီလိုလေးဖော်လိုက်ပြီးတော့သုံးလို့ရတာပေါ့เนาะဟုတ်ပြီเนาะဟုတ်ပြီအဲ့ဒါဒါကတော့နံပါတ်3ကျွန်တော်ဒီ run command လေးပါအရန်သုံးထည့်ပါတယ်ခင်ဗျာပိတ်လိုက်မယ်เนาะကျွန်တော်ဟုတ်ပြီအဲ့ဒါကျွန်တော်တို့နံပါတ်4 run command လေးကိုတွားပါမယ်နံပါတ်4ကလည်းအရန်ကိုအသုံးဝင်ပါတယ်အဲ့ဒါကတော့ကျွန်တော်တို့တွေကျွန်တော်တို့ရဲ့ window folder ပေါ့နော် user folder တွေကိုသွားခြင်းတဲ့အခါမျိုးပေါ့ဥပမာကျွန်တော် download ဆိုတာတဲ့ download ထက်ကိုသွားခြင်းနဲ့ဒါမှမဟုတ်ကျွန်တော်ဒီ video ဆိုရင် video file တွေကိုသွားခြင်းနဲ့တခြင်းဆိုရင်တခြင်း file တွေကိုသွားခြင်းနဲ့အဲ့လိုအခါမျိုးမှာဆိုရင်ကျွန်တော်တို့က download folder တွေသွားခြင်းတဲ့အခါမျိုးမှာဆိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ပုံမှန်တိုင်းလုပ်တာကပေါ့နော်ဒီ this pc လို့ခေါ်တဲ့ကျွန်တော်တို့ရဲ့ computer ပေါ့နော်this pc လေးကိုကျွန်တော်တို့ဝင်လိုက်တယ်ဟုတ်ပြီနော်ဝင်လိုက်ပြီးဆိုရင်ကျွန်တော်ဒီလိုလေးပေါ်လာမယ်ပေါ့အဲ့ဒီခါမှာကျွန်တော်ဒီမှာ download ဆိုရင် download folder ကိုသွားမယ်ဟုတ်ပြီနော် download ဆိုရင် download folder ကိုသွားမယ်ပြီးရင်ကျွန်တော်ဒီမှာ video ဆိုရင် video folder လေးကိုနှိပ်လိုက်မယ်အဲ့လိုမျိုးလေးပေါ့ဒါကျွန်တော်တို့သွားနေကြပေါ့ကွာ document တွေရိုက်ထားတယ်ဆိုရင်လည်းဒီမှာ document လေးကိုဝင်လိုက်မယ်အဲ့လိုမျိုးသွားတာပေါ့နော် this pc ကနေမှာကျွန်တော်တို့20-30ဖွင့်ပြီးတော့သွားရတယ်ပေါ့ဟုတ်ပြီကျွန်တော်ပြန်ပိတ်လိုက်မယ်နော်တကယ်လို့ကွာအဲ့လိုမျိုးသွားချင်တာကိုဒီ run command လေးနဲ့ကျွန်တော်သွားလို့ရပါတယ်နံပါတ်4 run command လေးနဲ့ပေါ့အဲ့ဒါလေးကတော့လွယ်လွယ်လေးပါ window နဲ့ r နဲ့ကိုနှိပ်လိုက်ပါဒါကျွန်တော်ဒီမှာ run box လေးကြာလာပါမယ်ရိုင်းရမယ့်စလုံးကတစ်လုံးနဲ့ပါခင်ဗျာလွယ်လွယ်လေးပါ full stop လေးဖြစ်ပါတယ်เนาะ full stop လေးတစ်လုံးပဲရိုက်ပေးပါဟုတ်ပြီ full stop လေးရိုက်ပြီးသွားပြီဆိုရင်တော့ကျွန်တော် enter ခောက်လို့ရသလို okay ကိုနှိပ်လို့ရပါတယ်ဒါဆိုရင်ကြည့်လိုက်ပါကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ user folder တွေကိုချက်ချင်းရောက်သွားတာဖြစ်ပါတယ်အဲ့ဒီခါမှာကိုကဒီမှာ download folder ဆိုရင် download တွေကိုဝင်လိုက်ရုံပါပဲကျွန်တော် document တွေကိုတွားခြင်းနဲ့ဆိုရင် document တွေကိုဝင်လိုက်ရုံပါပဲ picture ဆိုရင် picture ပါ video ဆိုရင်လည်း video ပေါ့နော် music ဆိုရင်လည်း music ပေါ့ဒီလိုမျိုးကျွန်တော်တို့ခဏလေးအတွင်းမှာပဲဒီ full stop လေးတစ်လုံးနဲ့ရိုက်လိုက်ရုံနဲ့ဒီ folder တွေကိုတန်းရောက်သွားမယ်ပေါ့နော်။ကွာ download ဆိုရင် download ထဲဝင်လိုက်ရုံပဲ။ Okay ဒါဆိုကျွန်တော် download လုပ်ထားသမျှအကုန်လုံးဒီမှာပေါ်လာပြီ။ဟုတ်ပြီနော်။ Okay ဒါကတော့နံပါတ်4 shortcut လေးပါ။ဟာနံပါတ်4ကျွန်တော် run command လေးပေါ့နော်။ shortcut လေးပြောရင်လည်းမမှားပါဘူး။အရင်အသုံးဝင်တယ်ပေါ့နော်။ဟုတ်ပြီအဲကျွန်တော်နောက်ဆုံးနံပါတ်5လေးတစ်ခုကိုသွားပါမယ်နောက်ဆုံးနံပါတ်5 shortcut လေးကလည်းကျွန်တော်တို့ရန်အသုံးဝင်တဲ့ shortcut လေးပါကျွန်တော်တို့အရင်ဆုံး window နဲ့ r နဲ့ကိုတွန်းနေလိုက်ပါဟုတ်ပြီပြီးရင်ကျွန်တော်တို့ဒီမှာ run box လေးကြာလာမယ်အဲ့ဒီခါမှာကျွန်တော်ဒီ open ဆိုတဲ့နေရာလေးမှာကျွန်တော်3လုံးပဲရိုက်ထည့်ပေးရမှာပါ c ရဲ့ m ရဲ့ d ရဲ့ပါဟုတ်ပြီနော် cmd ဆိုပြီးရိုက်ထည့်ပေးပါဒါကတော့ကျွန်တော် commandခေါ်တဲ့သဘောလေးပေါ့နော် cmd လေးရိုက်ထည့်ပြီးရင် enter ခောက်လို့ရတယ်လို့မျိုး okay လေးကိုနှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ဒီမှာဒီလို box လေးကြာလာပါလိမ့်မယ်ဟုတ်ပြီနော်ဒီကောင်လေးကကျွန်တော်တို့ဘာလို့အသုံးဝင်လဲဆိုတော့အသုံးပြုလို့ရတဲ့နည်းလမ်းတွေကဒီမှာအများကြီးရှိပါတယ်ဒီထဲကနေမှကျွန်တော်မျက်လုံးထဲမှာတစ်ခါတည်းမြင်သားသွားအောင်လို့ကျွန်တော်တို့အမြဲတမ်းလုပ်တဲ့အားတစ်ခုပြောပြမယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီကွန်ပျူတာကို shut down ပိတ်တာဖြစ်ပါတယ်ပြီးတော့ကွန်ပျူတာကို restart ချတာဖြစ်ပါတယ်ဒီလိုကွာကွန်ပျူတာကို shut down ပိတ်ချင်တယ်ဆိုရင်ကျွန်တော်တို့ခုနကလိုမျိုးကျွန်တော်ဒီလိုလေးသွားလိုက်မယ်ပေါ့နော် window နဲ့ r နဲ့ကိုတွန်းနေလိုက်မယ်ပြီးရင် cmd ဆိုပြီးတော့နှိပ်လိုက်ပြီးတော့ enter ခောက်လိုက်မယ်ဒီလိုလေးပေါ်လာပြီဆိုတာနဲ့ကျွန်တော်ဒီမှာကာစာလေးမိတ်တုံလေးဖြစ်နေတာကိုမြင်ရမယ်နော်အဲ့ဒီကာစာလေးမိတ်တုံဖြစ်နေတဲ့အခါမှာကျွန်တော်တို့ကဘာလေးလုပ်ပြရမလဲဆိုတော့ shut down ဆိုပြီးရေးပေးပါ SHUTDOWN shut down ပြီးတော့ရင်မြင်ဆောင်မှာ shut down မြင်ဆောင်
မြင်ဆောင်ပြီးရင်ကျွန်တော် S ပါဟုတ်ပြီနော် shutdown မြင်ဆောင် S ဖြစ်ပါတယ်ပြီးတော့ကျွန်တော် keyboard ကနေပြီးတော့ဒီဟာလေးရေးပြီးသွားပြီဆိုရင် keyboard ကနေပြီးတော့ enter လေးတစ်ချက်နှိပ်ပေးလိုက်ရုံပါပဲဒါဆိုရင်ကျွန်တော်တို့ကွန်ပျူတာကချက်ချင်းကိုပဲ shutdown ကျသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ shutdown enter မနှိပ်ပြတော့ဘူးเนาะနှိပ်လိုက်မယ်ကျွန်တော်အခုသင်ခန်းစာ record လုပ်နေတာပိတ်သွားမှာဆိုလို့ပါဟုတ်ပြီဒါကတော့ကျွန်တော် shutdown ပိတ်တာပါလွယ်လွယ်လေးเนาะ shutdown မြင်ဆောင် S ဖြစ်ပါတယ်ဟုတ်ပြီပြီးတော့ကျွန်တော် restart ချခြင်းလဲဆိုပါစို့လွယ်လွယ်လေးပါ window နဲ့ R နဲ့ကိုနှိပ်လိုက်မယ် run box လေးကြာလာပြီဆိုရင် CMD ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင် OK လေးကိုနှိပ်ပေးလိုက်မယ်ဒီလိုမျိုး box လေးကြာလာပြီဆိုရင် SHUTDOWN shutdown မြင်ဆောင် R ဆိုပြီးတော့ရိုက်ပေးပါ shutdown မြင်ဆောင် R ဆိုပြီးတော့ရိုက်ထည့်ပေးပါပြီးတော့ရင် enter လေးတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ကွန်ပျူတာကချက်ချင်းပဲ restart ချသွားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါလေးကိုစမ်းပြီးတော့သုံးကြည့်ပေးပါအရန်သုံးဝင်တယ်နော် restart ချတာတို့ shutdown ပိတ်တာတို့ဆိုတာကကျွန်တော်တို့အများအားလုပ်နေရတဲ့အားတစ်ခုပဲပေါ့နော်ဟုတ်ကဲ့ဒါကတော့အရန်သုံးဝင်တယ်နံပါတ်5 run command လေးပဲဖြစ်ပါတယ်ဒါလေးပိတ်လိုက်ပါမယ်ဟုတ်ပြီအဲ့ဒါတော့ကျွန်တော်ဒီသင်ခန်းစာလေးမှာပြပြခဲ့တာကအရန်ကိုအသုံးဝင်တဲ့ run command လေး5ခုကြောင့်ကိုကျွန်တော်ပြပြခဲ့တာပါပြန်ပြီးတော့အနှစ်ချုပ်ပြောရမယ်ဆိုရင်နံပါတ်1ကတော့ကျွန်တော်တို့ကွန်ပျူတာမှာရှိတဲ့ software တွေကိုကျွန်တော်တို့တွေ uninstall လုပ်ချင်တဲ့အခါမှာဘယ်လိုမျိုးအလွယ်ကူဆုံးလုပ်ရမလဲဆိုတော့ run command လေးဖြစ်ပါတယ်နံပါတ်2ကတော့ကျွန်တော်တို့အများအားအသုံးပြုနေရတဲ့ control panel ပေါ့နော် control panel box ထဲကိုကျွန်တော်တို့ဘယ်လိုမျိုးအလွယ်ကူဆုံးတွားရမလဲဆိုတာလေးပဲဖြစ်ပါတယ်နံပါတ်3ကလည်းပဲအရန်ကိုရိုးရိုးရှင်းရှင်းလေးနဲ့အရန်ကိုအသုံးတဲ့ကျွန်တော်တို့ run command လေးဖြစ်ပါတယ်အဲ့ဒါကတော့ keyboard လေးကိုကျွန်တော်တို့အသုံးပြုတာဖြစ်ပါတယ်ဒါလေးကိုလည်းလက်တွေ့လေးသုံးကြည့်ပေးပါအရန်သုံးတယ်ပါတယ်နံပါတ်4 run command လေးကကျတော့ full stop လေးတစ်လုံးပဲရိုက်လက်ရုံပဲပေါ့နော်သူကတော့ကျွန်တော်တို့တွေဒီ user folder တွေကိုချက်ချင်းရောက်သွားတဲ့ run command လေးဖြစ်ပါတယ်နံပါတ်5ကတော့ CMD လို့ခေါ်တဲ့ command ပေးတဲ့နေရာလေးပေါ့နော်အများကြီးသုံးလို့ရတဲ့နည်းလမ်းတွေကတော့ဒါပေမဲ့ကျွန်တော်ပြပြခဲ့တာက shutdown ပိတ်တဲ့နည်းလမ်းလေးရဲ့ကျွန်တော်ကွန်ပျူတာကို restart ချတဲ့နည်းလမ်းလေးရဲ့ကိုကျွန်တော်ပြပြခဲ့တာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါကျွန်တော်ဒီ run command 5ခုကိုမေဆိုတို့အနေနဲ့နားလည်မယ်လို့မျှော်လင့်ပါတယ်ဒီသင်ခန်းစာလေးကမေဆိုတို့တဲ့အကျိုးရှိမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်သင်ခန်းစာလေးကိုလေ့လာရတာနားလည်တယ်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like လေးနှိပ်ခဲ့ပေးပါအကျိုးရှိတယ်ဆိုရင် comment လေးမှာလည်း yes လို့ရေးခဲ့ပေးပါဒီသင်ခန်းစာလေးကတော့ကျွန်တော်ရဲ့ computer basics online class ကသင်ခန်းစာလေးပဲဖြစ်ပါတယ် computer basics online class လေးကိုကျွန်တော်တို့အထူးသင်တန်းကြီး1000 ခွဲချက်ထဲနဲ့တက်ရောက်နိုင်တာဖြစ်ပါတယ်ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်လေးကိုလည်းကျွန်တော်ရဲ့ဒီဗီဒီယိုလေးမှာကျွန်တော်ထိတ်လေးမှာထည့်ပေးထားရတယ်ပေါ့နော်သင်တန်းကြောင်းအသေးစိတ်ကိုလည်းကျွန်တော်ရဲ့ဒီဗီဒီယိုလေးရဲ့ description မှာရော comment မှာရောကျွန်တော်ရေးပေးထားပါတယ်ဒါကြောင့်မလို့လူကြီးလည်းကန့်သက်ထားတာဖြစ်တဲ့အတွက်အခုပဲသင်တန်းလာလိုက်ပါဒီသင်ခန်းစာလေးမှာမျိုးစုအနေနဲ့နားမလဲတာရှိမယ်သိချင်တာရှိမယ်ဆိုရင် comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေကြားပေးသွားပါမယ်နောက်ထပ်သိချင်တဲ့သင်ခန်းစာတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပေးပါကျွန်တော်သင်ကြားပေးသွားပါမယ်ဟုတ်ကဲ့ဒါဆိုရင်နောက်ထပ်သင်ခန်းစာလေးမှာပြန်တွေ့ပါမယ်ဒါပျော်ရွှင်တဲ့နေ့ရက်လေးကိုအမြဲတမ်းထာဝရပိုင်ဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ